ထီချမ်းယူများမင်္ဂလာပါဗျာဒီနေ့တော့အင်ဂျီတွေကိုပေါ့နော်ကျွန်တော်ကီလိုနဲ့ရောင်းနေထိုင်းနိုင်ငံကပထဝီကွန်းဆိုတဲ့ဈေးကိုကျွန်တော်သွားခဲ့ပါတယ်ဗျအမှကျွန်တော်ပျောက်ကြားလေးပါပြီးသွားရှာတာပေါ့နော်အင်ဂျီတွေကတော့ပင်လယ်လိုပါပဲဒါပေမဲ့မိန်းမအင်ဂျီတွေများတော့ကျွန်တော်ကအဲ့ဒါနဲ့ဒီကောင်တွေဘက်ကိုသွားရပါတော့သွားရင်းနဲ့အမှအင်ဂျီထဲ American လမ်းပါလေးပြီးတော့ကျွန်တော်ကပွဲတဲ့ဝက်ဆုံးလာပါလာပေါ့နော်အဖြူဆိုတော့ uniform ဝင်တော့တည်ရပါတော့သွားကြည့်တာပေါ့ကြည့်တော့ဒီကောင်ကအာမီတော့မဟုတ်ဘူးသွားလုံခြုံရေးကုမ္ပဏီတစ်ခုကဟောပုံ uniform ပေါ့နော်ဒါပေမဲ့အထက်အတော်လေးတန်တယ်ဗျအထက်အတော်လေးတန်တယ်ဒီဘက်တွေဖြုတ်ပြီးတော့ဒီတိုင်းကျွန်တော်တို့ဝင်မယ်ဆိုတော့မှတော်တော်လေးမိုက်တဲ့အနေထားမှာရှိရပါတော့ဈေးတန်းလေးလည်းမဆိုးဗျာနော်ဘတ်50ဆိုဘတ်50ဆိုရင်6500မြန်မာငွေ6500ပေါ့6500ဆိုတော့တန်တယ်ပဲပြောအောင်ပေါ့အဲ့ဒါနဲ့ကျွန်တော်သွားရေးလာရင်းနဲ့ထက်ရှာကြည့်တော့ဒီမှာနောက်ထပ်တစ်ထည်ထပ်တွေ့ရဗျဟုတ်ပါအနောက်လာပါတယ်အနောက်ထပ်တွေ့ရရင်ကျွန်တော်ရှက်ပြမယ်ဒီကောင်တော့ကြောင်းကြီးကိုတီးပြီးလားသူက511 30k ကထုတ်ထားတဲ့ဒါကကျွန်တော်ဘယ်လိုခေါ်လဲပိုလူရှာပါသူကတော့ Metro Fire Department Fire EMS ပဲကောင်ရှင်ဘတ်မှာချီလို့ထိုးပေးထားတယ်ပြီးတော့ကြောမှာကဒီ Metro Fire Department ကိုသူတို့ကဆေးရိုက်ထားတယ်ပေါ့နော်မိုက်တယ်အင်ဂျီလေးလည်းမဆိုးတစ်စိတ် brand လေးမိုက်တော့နော်ဖြစ်ပုံကတော့ site ပြက်တွေဖြစ်နေဗျ Excel site တွေဖြစ်နေတော့လေကျွန်တော်တို့ကဒီ US Excel site တွေပို့လို့ရှိရင်အာရှတိုက်သားကြီးဆောင်းချုံသားဆိုဖြစ်နေမှာဆိုတော့အဲ့ဒါကျွန်တော်အဲ့ကောင်လည်းမယူလာခဲ့လိုက်ဘူးထားခဲ့လိုက်တယ်ပေါ့နော်အခုတွေ့ပြီဗျာမှာပျောက်ကြားသေးတဲ့ရောင်းတဲ့ဆိုင်ပေါ့နော်250ပေါ့မာဒီကန်တွေကိုဘတ်250ဆိုရင်တော့3000လောက်တော့ကြာတယ်ဗျ3000စုံစုံလေးပေါ့နော်မစိုးပါဘူး3000စုံလေးဆိုလဲတန်ပါတယ်နော်ဟိုကျွန်တော် site လဲဘောင်းဆုံးရှိရဗျာကိုညီကိုဝကြည့်လို့ရတယ်ဟိုရွေးကြရရှိရတော့နောက်တစ်ခါ USFO ရဲ့ digital tiger ဖြစ်တွေလည်းရှိတယ်အဲ့ထဲမှာတန်တဲ့ဟာတွေကျွန်တော်တခုကျွန်တော်ပြမယ်ဗျဘာဖြစ်လို့တန်လဲဆိုတော့အမှ proper တစ်စိတ်ကိုမှ तू ကအစ်တက်တန်းလဲနေပေါ့နော်ပြန်ရောင်းအောင်ကြိုက်တယ်ဗျဟိုပြန်ရောင်းရင်ကျွန်တော်4-5 easy ရောင်းလို့ရတယ်ပေါ့နော်ဒီကောင်ကအဲ့ဒါကိုဘတ်250လောက်နဲ့ရမယ်ဆိုတော့မစိုးပေါ့မစိုးပေါ့နော်ညီမပြီးမှာပဲရောင်းကိုကနေကိုပဲထိုင်းအောင်ပြန်ရောင်းပေါ့နော်အစ်စ်ကတော့အစ်စ်စီပဲပေါ့နော်ဒါပေမဲ့ကျွန်တော်တော့မယူလာခဲ့လိုက်ပေါ့နော်ဒီနေ့ကကျွန်တော်လာပစ္စည်းကလာရှာရုံပဲရှာတာပေါ့နော်ကျွန်တော်ထဲလာကောက်တာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်မယူလာခဲ့လိုက်ဘူးနောက်ပြီးတော့ထိုင်းမှာလည်းကျွန်တော်လိုမြန်မာလူမျိုးမရှာဘူးပေါ့နော်ရောင်းနေလူရတယ်အများကြီးဆိုတော့ကျွန်တော်ကမယူလာခဲ့လိုက်ပဲနဲ့ဒီတိုင်းပဲလိုက်ကြည့်လိုက်တယ်ပေါ့နော်ထဲလေးကတော့တော်တော်များတယ်ဗျဟိုဒီကိုစိတ်ကြိုက် site တွေလည်းရွေးလို့ရတယ်နောက်ဘက်ပါတဲ့ဟာတွေမပါတဲ့ဟာတွေနောက်စာတန်းပါတယ်မပါတဲ့စသဖြင့်အကုန်လုံးရွေးလို့ရတယ်ဒီကောင်လေးဆိုလည်း rent တွေရောဘာရောအကုန်လုံးပါတယ်ဗျ skill chapter တွေရောမိုက်တယ်တော်တော်လေးတန်တယ်ပေါ့နော်မှာရှာပါစင်ကာပူပျောက်ကြားတစ်ထည်တွေ့လိုက်တယ်စင်ကာပူပျောက်ကြားတော့ပြင်သိပ်ထွက်လိမ့်မရှိဘူးပေါ့နော်ဒီကောင်လေးကရှာတယ်နောက်တစ်ခါကျတော့ဒီကောင်လေးက250တန်ဘောင်းမီကကျတော့ကျွန်တော်ဟိုတောင်ကိုရီးယားရဲ့အရင်ဘူးလန်ဘောင်းမီတွေပေါ့နော်အဲဒီဘက်က180တန်ကျတော့ဒါကျွန်တော်တို့ civilian ပျောက်ကြားတွေပေါ့နော်ကျွန်တော်တို့ဒီအရက်သားတွေဝတ်တဲ့ပျောက်ကြားတွေများ